အဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့တရားစွဲဆိုခံထားရတဲ့ဥဟန်ထူအပါဝင်9ကိုမေလ14ရက်နေ့ကရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှာရုံးထုတ်ပြီးတရားလိုဖြစ်သူဦးမိုးနိုင်ကိုဆက်လက်စစ်ဆေးခဲ့ပါတယ်။ဒီနေ့ယုံကြည်မှာရန်ကုန်တိုင်းဒေသကြီးဥပဒေအရာရှိဟောင်းဦးသိန်းစုံရဲ့ရှင်းလင်းကတရားလိုဦးမိုးနိုင်ကိုအမှုရုပ်သိမ်းခဲ့တဲ့အကြောင်းအရာအချက်အလက်တွေနဲ့အဲ့အဝင်အထွက်စည်းရင်းတွေနဲ့ပတ်သက်ပြီးဆက်လက်စစ်ဆေးခဲ့တာဖြစ်ပါတယ်။ဦးသိန်းစုံရဲ့ရှင်းလင်းကအောင်ရဲထွေးတည်ဆုံမှုမှာကျူးလွန်ကြောင်းတတ်သိခံချက်တွေအားနေတာအမှုတွေအချင်းချင်းကျင့်တဲ့ပြီးဆက်စစ်ဖို့အကျိုးရှိဝယ်မရှိတဲ့အတွက်ရုပ်သိမ်းလွှာဖော်ပြခဲ့တာမှန်ကန်မှုရှိသလားဆိုတဲ့မေးခွန်းကိုမှန်ကန်ကြောင်းဦးမိုးနိုင်ကထွက်ဆိုခဲ့ပါတယ်။ဒါပြင်တပ်တွေအဖြစ်ကနေပယ်ချခံခဲ့ရတဲ့အဲ့အဝင်အထွက်စည်းရင်းတွေကိုဝန်ထမ်းတွေထပ်မသိနိုင်တာမှန်ကန်ကြောင်းရန်ကုန်တိုင်းဥပဒေချုပ်ရုံးကိုအဂတိလိုက်စားမှုအတွက်ဖမ်းဆီးဖို့လာရောက်လေးလာခဲ့တယ်လို့ဦးမိုးနိုင်ကဆက်လက်ထွက်ဆိုခဲ့ပါတယ်။အောက်ရဲထွေးအမှုနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးဥပဒေအရာရှိချုပ်ဟောင်းဦးဟန်ထူဟာငွေကျပ်350ဘလူးလီဘယ်တစ်လုံးအင်ကြီးတစ်ထည်အရှိန်ပိုင်းခရိုင်ဥပဒေအရာရှိဦးကိုကိုလေးကငွေကျပ်330ဂိုးလေးပဲတစ်လုံးဒုတိယခရိုင်ဥပဒေအရာရှိဒေါ်သစ်သစ်ခင်ဟာငွေကျပ်330ပါတိတ်လုံးကြီးတစ်ထည်ရန်ကုန်အရှိန်ပိုင်းခရိုင်တရားရုံးကဒုတိယခရိုင်တရားသူကြီးဦးအောင်ကြီးကငွေကျပ်300ရဲအုပ်ချစ်ကိုကိုကငွေကျပ်330ရန်ကုန်တိုင်းဒေသကြီးဥပဒေအရာရှိဦးသိန်းစောကငွေကျပ်350ရယူခဲ့တယ်လို့အဂတိလိုက်စားမှုတပ်ဖြည့်ကော်မရှင်ရဲ့ထုတ်ပြန်ချက်အရသိရပါတယ်တရုတ်ဆောင်အောင်ရဲထွေးမှုနဲ့ပတ်သက်ပြီး2018ခုနှစ်စက်တဘာလ25ရက်နေ့မှာရုံတိုင်းဒေသကြီးတရားလွှတ်တော်မှာစတင်တရားစွဲဆိုခဲ့တာဖြစ်ပြီးဥပဒေချုပ်ဟောင်းဦးဟန်ထူကိုအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55နဲ့စတင်တရားစွဲဆိုခဲ့တာဖြစ်ပြီးကျန်တဲ့သူတွေကိုအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်56နဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်အဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55နဲ့ပြည့်မှုထင်ရှားပါကထောင်ဒဏ်အမြင့်ဆုံး15နှစ်ချမှတ်နိုင်ပြီးအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်56မှာပြည့်မှုထင်ရှားပါကထောင်ဒဏ်အမြင့်ဆုံး10နှစ်အဖြစ်ချမှတ်နိုင်ကြောင်း2013ခုနှစ်အဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေမှာပြဋ္ဌာန်းထားတယ်လို့သိရပါတယ်